မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တက်တော့မှာဗီဒီယိုတင်မရတဲ့ပြဿနာတွေဗီဒီယိုတင်ရင်ကြာနေတဲ့ပြဿနာတွေကိုဘယ်လိုဖြေရှင်းရမလဲဆိုတာမိတ်ဆွေတို့ကိုမျှဝေတင်ပြသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ profile နေရာကိုဝင်ရမှာဖြစ်ပါတယ် profile နေရာကိုဝင်လိုက်ပါခင်ဗျာပြီးရင်ဒီပေါ်ကမြင်းသုံးချောင်းနေရာလေးကိုဝင်လိုက်ပါဒီနေရာမှာ setting and privacy ဆိုတာရှိပါတယ်အဲ့နေရာကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေရာကိုရောက်လာပြီဆိုရင်ကျွန်တော်တို့ free as space ဆိုတဲ့နေရာကိုလိုက်ရှာမှာဖြစ်ပါတယ် free as space ကိုနှိပ်လိုက်ပါခင်ဗျာတက်တော့မှာဗီဒီယိုတင်မရအောင်အနှောက်အယှက်ပေးနေတဲ့ cache file တွေကိုဒီမှာတွေ့ရမှာဖြစ်ပါတယ်သူ့ကို delete လုပ်ရမှာဖြစ်ပါတယ်ခင်ဗျာ clear ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ download file မှာလည်းပဲသွားပြီးတော့ clear ဆိုတာကိုနှိပ်ပြီးတော့ရှင်းထုတ်ရမှာဖြစ်ပါတယ်ခင်ဗျာအောက်မှာရှိတဲ့ draft ဆိုတာတော့မိတ်ဆွေဖြစ်ရှင်လဲရတယ်မဖြစ်ရှင်လဲရပါတယ်ဗီဒီယိုပြန်တင်မယ်ဆိုရင်လည်းကျွန်တော်တို့မဖြစ်နဲ့ပေါ့ခင်ဗျာဗီဒီယိုမတင်တော့ဆိုရင်တော့ဖြစ်လို့ရပါတယ်ဟုတ်ကဲ့ဒီနေ့ဖို့တက်တော့မှာဗီဒီယိုတင်မရတဲ့ပြဿနာကြုံနေရတဲ့မိတ်ဆွေတွေအတွက်ဒီဗီဒီယိုလေးကိုမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ